မင်္ဂလာပါခင်ဗျာဒီဗီဒီယိုမှာတော့ game character လေးတွေကိုကိုယ်တိုင်ရွေးစဲနည်းကိုဘယ်လိုရေးဆွဲရမလဲဆိုတာကိုကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဘယ်လိုသွားမလဲဆိုတော့ choose sprite ဆိုတဲ့ထဲကကျွန်တော်တို့က paint ဆိုတဲ့ထဲကိုတွားလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့က paint နဲ့ရောက်သွားပြီဖြစ်ပါတယ် paint ထဲမှာဘာကိုမြင်တွေ့ရမလဲဆိုရင်ကျွန်တော်ကဒီမြားလေးကတော့ select ဆိုတာကဘာပြောရလဲဆိုတော့ကျွန်တော်တို့ဒီပုံဒီမှာဆွဲပြရမှာရွေးချယ်တာဖြစ်ပါတယ် brush ကတော့ brush 2ဖြစ်ပါတယ်ဒါလေးကတော့ bucket ဆိုတာအရောင်တွေကိုဖြည့်တဲ့ဥစ္စာဖြစ်ပါတယ်ဒါလေးကတော့ line ဖြစ်ပါတယ်ဒါလေးကတော့ rectangle ဖြစ်ပါတယ်ဒါလေးကတော့ reshape ဆိုပုံစံပြန်ပြင်တာဖြစ်ပါတယ်ဒါလေးကတော့မှားတဲ့အခါမှာ eraser နဲ့ပြန်ဖြတ်တာပဲဖြစ်ပါတယ်ဒါကတော့ထက်စားတွေပါရိုက်ချင်တော့ T ကိုအသုံးပြုပါတယ်ဒါကတော့ circle အဝိုင်းတွေပါဆွဲချင်အသုံးပြုတာပဲဖြစ်ပါတယ်နောက်ထပ်အရေးကြီးတာနောက်တစ်ခုက face ဆိုတဲ့ဥစ္စာဖြစ်ပါတယ် face ဆိုတာဘာလဲဆိုတော့ဒီအယောင်တွေဟိုဖြည့်မဲ့ဥစ္စာပဲဖြစ်ပါတယ် outline ဆိုတာဘေးကအပြင်အနာက outline လို့ခေါ်ပါတယ်ဒါကဒီ outline ရဲ့အထူဖြစ်ပါတယ် outline အထူကဘယ်ကနေပြီးဘယ်လောက်ထိထားမှာဆိုတော့ကျွန်တော်တို့ကဒီမှာရွေးပေးလို့ရပါတယ်ကဲဒါဆိုကျွန်တော်တို့အနေနဲ့ပုံလေးတစ်ပုံလောက်စဆွဲကြည့်အောင်ပထမဆုံးကျွန်တော်တို့cycle ကိုယူလိုက်ပါမယ် cycle select ဖြစ်သွားပါပြီဒါဆိုရင် cycle ဆွဲရဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကဘဲပုံစံဖြစ်နေဒါတော့တနည်းတင်ရတယ်နဲ့ cycle လို့ချင်းကျွန်တော်တို့ကဘာ key ကိုဖိရမလဲဆိုတော့ shift key လေးကိုဖိလိုက်ပါ shift key ကိုနှိပ်လိုက်ရဆိုရင်ကျွန်တော်တို့ရဲ့ character လေးကလုံးဝဝိုင်းဆက်တဲ့ cycle ကိုရမှာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က cycle လေးတစ်ခုဆွဲပြီးပါပြီအဲ့ cycle လေးကိုကျွန်တော်တို့ကအရောင်လေးသတ်မှတ်ချင်ပါတယ်အရောင်သတ်မှတ်တဲ့အခါမှာကျွန်တော်ဘယ်အရောင်သတ်မှတ်မလဲဆိုတော့ဒီမှာရွေးလို့ရပါတယ် color အနေနဲ့ရွေးလို့ရပါတယ်ကျွန်တော်ဒီအရောင်လေးကြိုက်ပါတယ်အဲ့ဒါလေးကိုရွေးချယ်လိုက်ပါမယ်ဒါဆိုရင်ပြန်လိုက်ပါမယ်ကျွန်တော်တို့ကြိုက်တဲ့အရောင်လေးကိုဒီမှာအရင်ဆုံးရွေးချယ်လိုက်ပါမယ်အခုဒီရောင်တို့ကြိုက်ပါပြီကျွန်တော်ကြိုက်ပြီကျွန်တော်တို့ကနောက်ကြတော့ဒီ outline ရဲ့နေရာမှာကျွန်တော်တို့က6လောက်ထားလိုက်ပါမယ် outline ထူခြင်းတဲ့အတွက်ကြောင့်ကျွန်တော်ဒီ cycle လေးစဆွဲလိုက်ပါပြီ1 1လေးလိုချင်တဲ့အတွက်ကြောင့် shift key ကိုဖိပြီးတော့ဆွဲလိုက်ပါဒါဆိုရင်ကျွန်တော်တို့ရဲ့ set wine ပုံစံလေးရရဖြစ်ပါတယ်ဒါဆိုဒီတစ်ခုပြီးတော့ပါပြီတော့မှကျွန်တော်တို့ကဒီ set wine လေးမှာကျွန်တော်ကမျက်လုံးလေးထည့်ခြင်းတော့မျက်လုံးလေးထပ်ထည့်ပါမယ်မျက်လုံးထည့်ဖို့ဒီကောင်အဖြူဖြစ်မှရအောင် face မှာကျွန်တော်တို့အဖြူဖြစ်မှဖြစ်ပါတယ်ဒါကြောင့်နောက်တစ်ဝိုင်းဆွဲမှာဖြစ်ပါတယ်နောက်တစ်ဝိုင်းဆွဲမယ်အဖြူနဲ့သွားမှာဖြစ်ပါတယ်ဒီမှာကနည်းနည်းထူနေသေးတယ်ထူတာအရင်ထူတာမလို့ချင်းဘူးအကြောင်းကောင် short မယ်ကျွန်တော်တို့က3လောက်ထားလိုက်ပါမယ်အဲဆိုကျွန်တော် face ကိုသွားလိုက်ပါ face ဒါဆိုသူ့ရဲ့မျက်လုံးလေးပေါ့နော်ဒါဆိုရပါပြီမျက်လုံးကဒီလောက်ဆိုရပါပြီနောက်မှကျွန်တော်မျက်စံလေးထပ်ထည့်ပါမယ်မျက်စံကကြတော့အနှံ့ရောင်ဖြစ်ပါတယ်အောက်လမ်းကဒီလောက်ပါပဲအဲ့ဒါကိုကျွန်တော်တို့ကအဝိုင်းလို့ကျွန်တော်ရှစ်ကီးလေးဖိလိုက်ပါဒါဆိုရင်ဒါမျက်လုံးလေးရဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ဒီအဆန်အောင်ရွှေ့ချင်တာဆိုကျွန်တော်တို့ဒီ arrow key လေးကိုနှိပ်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ဒီမျက်လုံးလေးကိုရွှေ့လို့ရဖြစ်ပါတယ် keyboard ကမြားနေလဲရွှေ့လို့ရပါတယ် keyboard ကမြားလေးနဲ့လည်းရွှေ့လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့မျက်လုံးတစ်လုံးမရပါသေးရဲ့အဲ့ဒါကိုကျွန်တော်တို့နှစ်ခုပွားခြင်းနဲ့ဆိုရင်ကျွန်တော် control C control V နဲ့ကူးပါမယ်ဒါဆိုရင်နောက်တစ်ခုတိုးလာရဖြစ်ပါတယ်အဲ့နှစ်ခုလုံးကိုကျွန်တော်တို့ကရွှေ group ဖွဲ့လိုက်ပါမယ် group ဆိုရင်ဒီကအပေါ်က group ဖြစ်ပါတယ် shortcut နေရတော့ control G ဖြစ်ပါတယ်ဒီ group ကိုနှိပ်လိုက်လည်းရပါတယ်ဒါဆိုသူက group ဖြစ်သွားပါပြီအဲ့ဒါဆွဲပြီးတော့ကျွန်တော်တို့ကဒီ group ကိုဒီပေါ်ဆွဲလိုက်ရင်ဒါအကောင်လေးဖြစ်သွားပါပြီကျွန်တော်တို့ဒီ spike လေးကဖန်တီးပြီးသွားပြီပဲဖြစ်ပါတယ်ဒါဆိုကျွန်တော်ရဲ့ပုံဆွဲခြင်းကိစ္စပြီးဆုံးပြီပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ရဲ့ spike လေးကပြီးဆုံးသွားပြီပဲဖြစ်ပါတယ်အဲ့ဒီ spike လေးကဒီမှာပုံ site ကနည်းနည်းကြီးနေပါသေးတယ် site ကို short ကျင်တဲ့အခါမှာကျွန်တော်တို့က site မှာ USR ကို short ချနိုင်ပါတယ် USR ကိုကျွန်တော်ဥပမာ90ထားလိုက်ပါမယ်
အဲ့တော့နည်းနည်းသေးသွားတယ်အဲ့ဒါထက်သေးခြင်းနဲ့ဆိုရင်တော့85လောက်ထားကြည့်ပါမယ်80လောက်ထားကြည့်ပါမယ်80လောက်ဆိုလဲနဲ့ကြီးနေပါသေးတယ်အဲ့တော့ကိုထပ်လျှော့ပါမယ်ဘယ်လောက်လျှော့မလဲဆိုတော့50လောက်ထိလျှော့ချကြည့်ပါမယ်50လောက်ဆိုတော့ကျွန်တော်တို့ရဲ့အတော်လောက်ပဲတော့ယူဆပါတယ်လေးထပ်ထည့်ပါမယ်ဖူတွေကပဲယူလိုက်ပါမယ်ဖူတွေကမှာကျွန်တော်ဘာကိုရွေးမလဲဆိုတော့အဲ့ထဲမှာကျွန်တော်ဘာရွေးရင်ကောင်းလဲဆိုတော့ကအပယ်လည်းယူတယ်ကျွန်တော်တို့ကဒိုးနဲ့လေးယူလိုက်ပါမယ်ဒိုးနဲ့ site ကိုနည်းနည်းလျှော့မယ်ဒိုးနဲ့ဘယ်လောက်လျှော့မလဲဆိုတော့80လောက်လျှော့လိုက်ပါအဲ့ဆိုရပါပြီဒါဆိုရင် spike က2ခုဖြစ်သွားပြီဖြစ်ပါတယ်ဒီနေ့တော့ကျွန်တော်အဓိကထားပြချင်တာကတော့ဒီ sprite လေးတွေကိုကိုယ့်ဘာသာဘယ်လိုပုံဆွဲလို့ရမလဲဆိုတာကိုပြောပြခဲ့တာဖြစ်ပါတယ်ဆွဲချင်ရင်ဘယ်ကအသုံးပြုရမလဲဆိုတော့ဒီ choose sprite ထဲကပိတ်ကနေပြီးတော့အသုံးပြုနိုင်မှာဖြစ်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးခဲ့တာတွေကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်ခင်ဗျာ